ဟိုဒီကနေ့မနက်မှာပဲဟိုမဲရုံမှာမဲရုံစင်းမပါပဲနောက်ရုံသွားပြောင်းရတာတော့ဟုတ်လားဟိုကျွန်တော်တို့ကတက်တလန်းနဲ့ဖြစ်နေရောကြတော့ဟိုလွယ်တာပေါ့နော်သွားလာရေးအတွက်ဒါပေမဲ့ခက်ခဲအတွက်အချိန်ရှိတဲ့လူတွေအတွက်ဆိုတော့ဒါဟိုတစ်ခုဖြစ်ပြောင်းမှာပေါ့ဟောဒီကအဲ့မဲရုံစစ်တာတို့ကတော့ကျွန်တော်တို့ကဒီဂျစ်တယ်စနစ်မဟုတ်သေးဘူးစာရင်းနဲ့ပဲပြန်ဆက်ရတဲ့အတွက်ပေါ့နည
အားလုံးကတော့တူတူပဲပုံစံအေးအေးဆေးဆေးပါပဲဟုတ်ကဲ့ဒါပေမဲ့တချို့ဟိုပါပေါ့ကိုပိုင်းကိုမျိုးနဲ့ကိုရက်ကွက်အတွက်ကခုမဲရုံခုစားဆိုတော့ရှားတော့ပြတော့ပေါ့နော်ညစနေမြင်ရပါရှည်ရပါလေပါရှည်ရုံကတော့နိုင်သွားတယ်။ဒီနေ့တော့ရှားခဲ့တယ်။ရန်ကုန်စီပင်ဥပဒေထွက်တယ်က2018ဥပဒေထွက်တယ်ကပြည်သူ့ချမပြခဲ့။အဲ့တော့စီပင်ဥပဒေမှာပါတဲ့အချက်လက်တွေအကုန်လုံးပေါ့နော်။အချက်လက်ပြည်သူတွေမသိကြဘူး။အဲ့တော့မသိကြတော့လိုက်နာဖို့ကြတော့လေခက်ခဲတယ်လို့စီပင်ကဘလောက်အရေးကြီးတော့မသိပြန်ဘူး။တခါစီပင်ရွေးကောက်ပွဲနှီးဥပဒေထွက်လာပြန်တယ်။အဲ့တော့ရွေးကောက်ပွဲနှီးဥပဒေထွက်လာပြန်တော့လေချက်ချင်းနှီးဥပဒေထုတ်ပြီးတော့ချက်ချင်းရွေးကောက်ပွဲလုပ်လိုက်ပြန်တယ်။ဆိုတော့ပြည်သူလူထုကချရတော့ချပြရယ်ပွင့်လင်းမြင်သားတွေတော့ပြောပြင်းနေအတိပေးမှုအားနေတာဖြစ်တဲ့အတွက်ပါတဲ့ပါတိုက်တဲ့ကိုယ်စလဲတွေဖြစ်မလာကြဘူးပြောမယ်ဆိုတော့ပွင့်လင်းမြင်သားမှုကဒီလိုအပိုင်းနဲ့ပဲအကဲပြတ်ပါလေလို့ပြောခြင်းပါတယ်